ตะทองก้องราชัยศรีแนงอคุตะโบถุลาสุชัยระ2020เนี่ยเลขุ3ลาบาย3ระตะลองวันนี้ยะละวะ3นานารีขวยเฉิงตะไคบรีนี่ไซต์ฤมรอาจิตรก้องมินพุทธศาสนาวันสองจ้องดอวิปัสสนาตอนเดนไนท์ตอนกราปุชะเอติอาศีล้วนဟုတ်တယ်တော့သတ္တဝါတိစီဟုဆိုကောက်ကက်တယ်နဲဘောတနာရှိနေပြီဘောရှိတူကိုမစွန့်လဲချောင်းသူဆိုမစီချောင်းပဲနဲ့လဲစီရဆွတ်တယ်စီချောင်းချောင်းစီဇာတိပစ္စယဇရာအစမရဏမှာနေကုန်ရှူရဘူးနဲရေအနိတက်ကေအစီတဲဘူးအနိမတက်ကေအစီမတက်ရောင်းစားတော့ပရမရာအောက်တော့လူကိုဒီနဲရနကောရိခိတကနာမတို့နဲဟိုအစီလွဲတာတရတိနှစ်ပက်ပြီးကေဦးသုံးပဲမလုံးနဲနင်ကုန်းလာခဲ့ဖို့တော့ဧဒရာတိစီဗရတ်သုစုပေါ်ပေါ်လာလို့ကရဏရတရတိဖိုက်တွေတော့နဲအယောင်ဆုံးတရမောရဲ့ခေါင်တရမနာရဲ့ခေါင်တရပိုင်ချောင်ဖိုက်တွေမက်ဆော့ဗရတ်ကိုရှိခိုးခဲ့ဖို့နရသဝနေကေသူဘွေသူတိန်သပါရမီနမမီသရလာနေဆံပုရိနောအရောဝရံယောနရသဝဇာရိအနာဝိဒယအဟုသုံးဖရာထံလခဲ့အတော်ဝေနေလရထံခေဝါပရောင်ဝံပရောင်ရှာနဲ့အမခန်အောင်သောဆံထွန့်ပဂုံပေါင်းခသည်နရဥက္ကအကရမရသောပရရှင်ကိုရောမြဲကြီးသည်အနေကိသူသိမ့်တန်ကလေးကိန်းခန့်ပွောင်းတောရိမရမြပရာလှပုံသောဘွေသူနိလုံးရလုံးရဲ့ပုံသောလုံဆုံးနေရဘုံဘဝတို့၌အင်္ဂါပါရမီဒါနအစမြာလာပေါ်ကြေသုံးစေသောပါရမီတော်တို့ဘုရင်တော်ပြိမတနာရေကမှန်ရေရွန်လန်ကြေဘူးပစ္စည်းတော်မူခေပရိရေအာရောလာရူမမြတ်သူလားတို့ကောင်လမရာရေနိမံဂရိကိုမမင်းဖေးကွာဆောင်းရသောဘုရားတော်တော်မူခဲ့ပါပြီပြီဝရံဗာရမင်ကရေသာယင်းတွေလူဝေထောင်ရှာအမြတ်အဘရမခပြီလဲမမဘေထသောတဏ္ဍရသမန်နုဒုမရသုံးလုပဟုနရဥက္ကထောမရသောဘုရားရှင်ကိုရောမြတ်ကြီးကိုမယသူရောသူမဲ့လူနာနဲ့တို့ကျေနဲ့ရံမျောတရဟောတရနာပြမြေပရတိတော်တို့သည်နေဆံမိနေသကံမဆိုင်ငယ်ပဲစိတ်မှဆွေးကမရေသာလျောင်ဒီရသာဘလုံးတော်ရဲ့လုံဆောင်ပန်သည်ကေသံဒီရာဥကောင်းရဏဗြဟ္မနမေနမမသူနိုင်မကုန်ဂုံမောင်းဆုံးကိုသရရသူစိတ်ကြေနုကခွန်လန်ကေတာရှိကိုဥညာလက်ကပါကုန်၏မြတ်စွာဘုရားသရရှိုက်ခေါစေကောပြီးကဝိပဿနာသံဃာတရဘောအယူနာကရာမသာနိငယ်တေသူတော်ကောင်းပေါင်းလို့အာရုံတစ်ပါးစိတ်မလာပြင်းနဲ့စိုက်စိုက်စူးစူးနဲ့အာရုံစိုက်ပြီးကနာထားခဲ့ဘူးအမရိဒန်ဓမ္မနဲ့ထုံမှန်ထားတဲ့နှလုံးသားစီပျော့ပျော့နေတယ်ဟုတ်တယ်မင်းလည်းဝိရခရိတုံးစီဟုတ်တယ်မင်းဖယောင်းတိခရိတ်ကြီးဆိုတော့အိမ်မှာထမှာလားမှန်ပါဗျာ
ဘူးလေလူနှလုံးသားတိစိတ်ထဲတိဆိုဓမ္မနဲ့ထုံွှဲလို့မထခဲ့ကိလေသာတည်းခမဟိုမင်းဝေခိမ့်ပါလေဒါပေမဲ့အမရိဒံဓမ္မနဲ့အရာနာမကမှုတရာဆွေနေမုံတရာအာထုံမှုရှိဒီနဲ့အမရိဒံထုံွှဲထားဖို့တာပေါ့တရာနာဆိုလေကိလေသာငိမ့်နေဟေးဘောဟာမမကောင်ကျွတ်တော့နှတ်ရှိမောအိုးမှဲ့လိုက်ဒီဘုရားတရတိဓမ္မသဝနာကုသိုလ်အခါကုသိုလ်ရမ်းနေသည်ဟမ်ဘာဝနာကုသိုလ်လို့ခေါ်သည်ဟမ်သိရင်ရှိသူအေးဘယ်တရမနာပြန်တရစီရပါလားတော့မှန်ပါဗျာခုမသိပဲလားနေတယ်အကဲမွင်းအကဲဟုတ်တယ်လောကမှာအကဲမဲအကဲစီကမြန်းနေမှန်ပါဗျာဟုတ်တယ်ဒီဖရတ်သုစုပေါ်မှာလေကလျာဏတဲမြတ်မဲ့မျက်စိဖုံးပြီးဆိုတာမှန်ပါဗျာဖရတ်ရမပေါင်းပေါ်ခါကြီးအလုံးခဲမြင်မလို့မှန်ပါဗျာသာသနာ့ဘတ်တစ်ချောင်းလုံးသာသနာ့ဓမ္မတော်မယံဗုဒ္ဓဘာသာခိုင်းနေရဆိုတာဖရတ်တဲ့မလဲအကဲအန်တာဟမ်ဒီလီဒီယိုအစုကလမ်းမသိလောင်ချင်းစီတဲ့ဆိုတာဘယ်သူဖုံးပြီးရဲပရဝါဗီဒီကဆုံးဘုံအလုံးစုံကုန်တစီရာဒီဒီပရိုဂရမ်ယမသဲအမန်အန်တာပါအန်တာပါလာထူသူညမလွဲ့ပေရောပဲမှန်နဲ့ဗီဒီယိုတက်ဆိုတာတင်ညာနဲ့မှတ်ထားဆိုတင်ညာအကောင့်ရဲ့ဗီဒီယိုသမုတ်ဆောင်ရတယ်နဲ့ဒီကေဒီတီပရိုဘကအနည်းဆုံးနာမရူပပရိစ္ဆေဒညေပညာဟမ်အနည်းဆုံးနည်းဆုံးနမရူပပရိစ္ဆေဒဉာဏ်ပညာဒီမှာဒီတိဝိသုဒ္ဓိဗိဓိကေသုံးပုံအကုန်ဆုံးလို့ဒီတိဝိသုဒ္ဓိမဆိုးစတဲ့လို့ပြောရလေသို့တော်နမရူပပရိစ္ဆေဒဉာဏ်ကိုရခဲ့ဒီတိဝိသုဒ္ဓိရရချရဘုနာပြပစာတလုံးလေးရိဖို့တဲ့ရှင်မလေးတဲ့ဖို့မဆိုင်နဲ့ဗုဒ္ဓလထကဒီမက်တန်ဆိုစာပေနဲ့မထောင်းဗီဒီယိုကိုလေနာခရရေမေသရေဟမ်ဒီပိုင်းသဖောပေါက်ပြီးထိုးထွန်းသီလဟာကြီးတိရှိဝိသူဒီနားလည်မလားတော့ကပိလာဟန်ဇာတော့ပြကြလေဗီရသမှုဆောင်တော့ဟုတ်တယ်လေဒီတိဝိသူဒီမဖရားဒီဖရာဟောတရာတိကိုခရိုက်ဆက်လုပ်ပြီဟမ်ယူကေအပြေရဟနာတကယ်တကယ်ဒီတိဝိတုတိဖိုက်တယ်လို့ဖရာဟောတရာကိုခရိုက်ဆက်မလုပ်ဘူးပရိယတိအလှပဗိတိကဆုံးမဆောင်ဘူးဒီဓမ္မစီရမအောင်ပဲစီဦးသည်သူခန္ဓာညာတော့သိချင်တဲ့ကောရုံးနေတော့ပါအလုံးအေးတန်းဟမ်ကောင်းကျိုးညမှာမရုံးနေတော့ဘာမလိုက်ဆိုလဲသူတင်းမနေရောမှာရှင်ရုပ်ကောင်ကြီးအီမမ်နီဇယ်နဲ့ဟမ်ရုံးနေနှစ်ပါတွေ့တဲ့တော့မလွန်လိုက်ဆိုလည်းမလဲနေဖို့မဲကေအီကောင်ကြီးဇာတ်ဖုန်းရောရောဝီဇူဒီမောဒါရီပါတယ်ညာနင်းနေလာတဲ့ရှေရှေတော့လဲမလာနေလေသူပြောကမလာကြီးလာတဲ့ရှေလာနေဆိုတဲ့ရရှေမလွန်ဆိုတဲ့သူစိတ်ကြောက်ကလေအစိုးကမင်းဖောက်ပါအစူလေရပါဘယ်ပါနော်နော်အခုလေးပဲရုတ်နေတပါဘာလိုက်တယ်ရုတ်တရာနန္တရာဆိုဒီတိဆောင်ဟာသူအဲ့တကောင်မရှိဇီဝကောင်မရှိဟုတ်တယ်လေရုတ်နေတပါဩရုတ်ရနေတာပရရှင်စီပရလှုပ်ရှင်စီလှုပ်ရုတ်နေတပါမလိုက်ကြီးမလိုက်ဆိုတော့နဲအေးရုတ်နေသည်ဇာပဲဖရင်ရဲ့လေရုတ်ကောင်နန်ကျိုးနန်ကောင်ရုတ်ကျိုးအတိတ်နာခဲ့ပြုစုမယ်ရှင်စေပြီးကြလားနဲရရှင်ကိုပြစ်စရာပရိကဟာညံကရုံသင်းစရတဲ့ဇာကောင်ဖိုင်ရဲ့လေရကောင်ဤဇာကောင်လေတေကရုံပြစုမန်းကျိုးပြစုမန်းကရောနာခဲ့ကျိုးရှင်ကတိတ်နာခဲ့ပြစုမန်းမလေးရှိကင်ဆယ်ဥတို့အဟာရတခွလူရဲတယ်လို့ကောင်းမလားရကောင်ဤသူစံသူရဲတယ်နာခဲ့တယ်မှာဘောလားကဲစေဥဒုကရုံကရာလေပါလို့ထောက်ပံ့ထားဆိုတာရုပ်ကောင်နဲ့ဟိကပရိသတ်လိုမျိုးပဲတိဆောင်လိုက်ကြရဝဲသူမဇာတိရေလို့
ရလာဆိုနဲ့စရာမရဏဇာတိပစ္စည်းဟာရှင်နေရုံနဲ့မပါပြီးသားသူဟမ်ဇာတိလို့ပြည်စင်လေရလာကိစားပါလာလေစရာမရဏပါလာပြီးသားဟမ်ဘယ်မလဲဒီခုရကောင်ကြီးကိုဇရာမင်းလောင်နေရဲ့ဟမ်ဒီဇရာမင်းလောင်နေလေအမရိမေအမရိမေအမရိမေလောင်ဟောင်းနွဲဆမ်မဖူလာရဲသွားကြို့လာရဲအရှိကမတော်မကောင်းမြေလေသွားဒီကြို့ပါဒီလေသွားဒူတီတထားလေဟမ်ဆမ်မဒီဖူလာရဲလေယောအရိကြီးကျွမ်းလာလေဇရာဆိုသောသွားကြို့ရဲအရိကျွမ်းရဲဆမ်မဖူကောင်းမလာညာဇရာဆိုခါကန်ရေနာထိုင်ရေဟုတ်မဟုတ်ဟုတ်ပါရဲ့ဗျာရုတ်ကောင်ကြီးသူကောင်သူကြို့ကောင်ထပ်ပဲငင်းလာသူကဲငင်းလာတယ်အဟာရစမျိုးဆိုငင်းလာငင်းလာကရုပ်ကောင်ကြီးဆိုအဲဟောပိုင်ပြိုရီမှုကြီးဆုံချုံအမရအဇရာမိရှေလောင်းတတ်ချက်ဖို့တန့်အလုခေလိုက်ရမယ်ဗျာဇရာမိလောင်းပြီးတတ်ချက်ဖို့ပြီးမသာလုံးကြီးအစ်သမလုံးနေရာဘုရားလုံးနေကောင်းကျိုးသီးလေကျလာတော့အလုံးအလုံးအထက်မြင်လာစာချင်းမတင်အလုံးပြင်းရမစားလုံးကြီးတက်ခါဇရာမီလောင်းဇာစီယောင်ဖလေးရမသိဟမ်အေးသီးလည်းမသိနဲ့သပရိငယ်စာချင်းတင်ရှောင်းအားဇာဇာကောင်ရစီဖလေးမသိဇရာမီလောင်းဘရီကုံကျိုးနေရမှာတိုင်ဇာတိပစ္စယဇရာမရဏဒီမှာပါပြီလားနဲမကောင်ကျိုးနေအောင်မလဲလေကင်စုတော့ဟာကောင်တရချင်းထောက်ပန်းပြစ်မလားဒီလက်နေရဆိုပြီးရုပ်ကောင်ကြီးနဲနဲမလေးပဲနဲအာရုံတော်ရတိုက်မလာသူရာဇီရှိမလုံးစီရှိပေါ်တယ်သူကောင်သူကျင်းလန်းကြမလဲဟမ်မင်းမဟာသူစံသူလန်း6ရုံးနေတော့ပါသူကောင်သူကျိုးဒီကရုံးနေရလားဆိုနေသလေဇာတိပစ္စယဇရာမရဏဒီကရုံးနေရလို့မသိချင်ဆိုကိုမမြတ်လိုက်ဘူးဟုတ်ပါပါဤမြတ်ပြည်နဲ့အလွန်မြတ်ပြည်နဲ့ယစီဘုခန္တာကိုရလို့မသိချင်ဆိုဆိုမြတ်ပါပါညရေးအတွေ့ခွန်ညင်းဆိုလေဟမ်ရလို့ကစီဘုခန္တာဦးနာစီလေပါပြီးတော့ရုံးမှာပါပြီးသားရုံးမှာပါပြီးသားသူမှာအရဗီတမိတ်မနေကြကဖာမလီကိုလာနေခဲလွှဲချုံလွှဲလာဖို့စီဘုဇုနဲ့တယောက်အေးစစ်ဒီဘုဇုကထိုင်ပြီးစောင်းနေတယ်စရဲစောက်တယ်တလင်းစီဘုလေမသိဟမ်ရှောင်းနေဖောင်းပါရဲ့ဟမ်ဖောင်းပါရဲ့အရင်တည်းရှောင်းဆိုမရှိပြန်နဲ့အလုံးမရနာတော့သေဆုံးပြီးကြီးအော်လာလေဘယ်လဲတို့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 စီဂိတ်ဆာမှာနှင်းတိကြီးပိုင်လေတစီချနာလို့စီဆိုလာအခုလေးပိုင်ဒီ site ဒီမှာနေဘူးတောင်းချင်မှုမမြင်တယ်လို့မြောက်ဝင်နဲ့မြောက်ပါဗျာ site မှာလောက်ရှိမှုမဟုတ်နဲ့ရှိပါဗျာဒီလားကောမြောက်ဝင်နဲ့မြောက်ပါဗျာတရမ်းမစားနှလုံးလေးမသိအာမဲဟမ်တခန့်ကြီးထိုးကရနီကပထန်လားလွဲပါလေဗျာငါကရနီကပထန်လွဲဆိုနဲ့လာဝဲတလုံးဟမ်ရေကုန်ပါလားမပါအေးစီကြိုက်တယ်အလားခပဲတကောင်းဟမ်လာခပဲတကောင်းဟမ်ရသင်ရတာမှာတော့အလုံးစီကိစ္စမှာထိပိုက်တယ်ခံထားရလာကြီးဟိုဘူနာဘူပုံစီနေဟမ်နေလာပါလွယ်ဖို့လူတဲရောက်လေးမှာပါလေပဲသူအားလုံးပဲလိုက်ဖို့စေပဲခဏရက်သီးမလားသို့သောတခုရှိသောကယက်ခဏမကင်ပါနဲ့ပါပါအေးအေးရုံးမလေးကင်ပါခါသူကသီဘုဒ္ဓစီရေဖို့ပဲသူကင်ကောင်းတဲ့လူကသူဘာကူလာတော့ဆိုကြီးရှီဆဲတဲ့နာတော်ဘယ်ဆိုမလားဟမ်ကဲတို့ကုသလဝိပါသောက်မယ်စီစောကတော့စီစောပဲလေ
ရုရကေသရမရဏမဲရုမသူကပြိုက်ပါပြီးသားသူမရုနဲ့ရောက်စနေပြိုက်ပါပြီးသားသို့သောပုလို့ကံကထောက်ပင်းတဲ့ခါလေစင်ဒီဘုကံပါတယ်ငါစင်ဒီဘုကံပါတယ်ကံကုန်နေတဲ့ရှင်နီသူကံငင်းဆိုလဲတူလာမနေနားလေသတင်းတူလာတယ်သတင်းခေဒီရောဂါမြတ်လို့စီရေရောဂါမထိုက်ပင်းနဲ့ဤနဲဖုံးကြပြပြပါရေတကယ်တခါသံခါကျစီထိုးပြလို့ကထင်ကြဖို့တခါလေလောင်းနဲ့မြက်ကလုတ်ကြီးပြောင်းနေတဲ့တခါဤဟမ်ကျန်ကစတော်လဲစတော်ဘောတော်ဖုံးကိုရှိခိုးဘောင်းစယ်ကျမ်းချောင်းဟမ်ဒီတိုင်ကခေါခေါစီကုန်းစုံလားမလို့လေးပစီကုန်းဖို့ပြောရကောင်းမစီကောင်းမလားပြပြေငရိုးလေးလာကြလိုက်ကိုလေတခါမကြည့်ကြမလိုက်တယ်နော်နော်နိုးကွန်ဆာနဲ့အမိလေးမစီနိုင်ဗျာအယောင်စီကောင်းဖို့ဘယ်လိုမစီကောင်းနေသူလောက်ခကင်တရလေဥဒုတိယဟာရာကြီးလေသူဟင်နားရမပဒကိုဘုံပဒနာလေနဲ့ကင်ကင်ကလေးတခုရှိသေးလေသူမတို့တို့တို့ကံကုန်နေပုဂ္ဂိုလ်ကစီရစီလာရဲကောင်းမခံစားခါရာကံညင်းကြီးသူကတိတ်ကကံညင်းဆိုကိုဆိုခါလူမရအထူးရောကဘေးဘရဘေးအော်လို့အမေမခံနိုင်ပါဗျာမစီနိုင်သူခံဖို့ကံပါဆိုကိုအခုစီပါဘူးဆိုလို့မရလေသူနာလာမခံမစီဘူးဆိုသူမသူလောခစကားပဲဒီပူဒီကသာတိတ်စမသိဘူးပြောမလားသူကဲတော့ပြသသနာကငါတိကိုအတောင်ချို့ရေခလောက်ချို့ရေဟမ်ဒီကေတခန့်ကြီးအေဖရသသနာမှာသူကုသိုလ် ground တခရဟန္တာဖရယံလေသူလည်းသူလောကကံကတာသောမတာသောမရယံမှာကျတော့တခွေးမဆိုင်ရသူအရိုဒီကရီပြီးကေဘလောက်ခံစားလျာဘလဲတယောက်တောင်နာကေဘုမရှိဆိုရယ်အဲ့ချွန်ချွန်ပုတ်တယ်လေအနာလုံးပြီးဟမ်ဖရာကိုယ်တိုင်လာပြီးကျသူသူရဲဟမ်အစူဘယ်ဖရရှင်ဘောရအဲ့ရမှာဘောရတို့တို့ကင်းစီမံတာအတိုင်းကင်းကောင်းကြီးဦးဇလာပြီပါရကင်းမကောင်းကြီးအာကင်းလည်းတမောက်ပါနဲ့တို့ရုံးနဲ့မှာပါစကားတော့ဇာတိပြည့်စရာဇရာမရသူမှာပါပြီးသားစီဖို့တော့တူတော်ဒီမှာအစီဆိုးအစီကုန်းဆိုမှန်လာသေးရအခုတလာဘကုတလာဘဒီနေပါလေမသိနေညာတင်ရီတော်လို့ဘောအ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 ောညာရဲ့အေးပိတ်ကောက်ခံခါမှသိရပဲဟမ်တချို့ဒီစကားတဘရောဘရောရှင်နေဘရောမဟုတ်ဘူးနဲမတူဆိုပရပိုင်းတော့ကဲရှော့မတူရပလိမလို့တရားလေစီဆိုမယ်ရုံးမဇာတိပစ္စယတယောက်လည်းစီမလဲပဲနဲ့သို့တော်ဘူးပရင်တကစကန်တခုရှိတိခါသူကကောင်းတော့အကုတရာဘီဘာမလိုက်ပြီနဲ့တိလဟဆိုရှိအကုတရာဘလိုက်ပြီတကမခံနိုင်တကဩဩဩဩဩဘီရေတိလဟဆိုရှိအဲ့တယောက်လည်းကတာလုံးမလာတာမှာလေဟမ်ကိုလိုခရကန်တဲ့ပိဆဲရဆိုလေဟုတ်တယ်နဲ့မပိဆဲလို့မရလေမောက်ကလည်းခိုးစားတဲ့ပဲဆိုအုဖ်အရူဒီကူလော့ဆိုရေရင်တတာမနီရမမလားရှောင်းတာနေမဆိုင်ကံကိုမလိုက်ဘူးမင်းဟမ်ငကောက်ဝင်နိုင်မောက်လည်းကံမနိုင်ဟမ်ငကနိုင်ဧတတယ်လို့တဘာလေးမနိုင်ရသူနိုင်ကြောရပုဂ္ဂိုလ်နိုင်ကြောကောဘိညာအကောင်လို့လေငကနိုင်နဲအဘိညာအကောင်မရတခုရမဧကရရပါရမောက်လည်းကံမလားမလားကံဘာမှရှင်ပြလိုက်။ဒီပိုင်းလေးမှန်တယ်ဘုရားမှာတော့။ဒီပြတော်စီရေဘုဆေပြလာတော့တာကဇပိုင်းဒီရေမမသိ။ဟုတ်တယ်မလားကံမကောင်းကေမကောင်းရောက်ကံကောင်းကေကောင်းရောက်အင်းမရုံးမတော့ကဇာတိပြည့်စရာဆရာမနာသူ့မှာပါပြီ။သူမရဏပါပြီးသားဆိုဇာအစီဆိုးနေပြီပလားဇပိုင်းဘုံချလို့ဇီပလားလာနာပေးဆောင်လို့ဇီပလားအေးစေးစီရမသိပါ။ဘယ်ဟန်ချက်ကတမျိုး။ညံရေကူးစုကင်ချထောင်းမကတော့ကယမနကုသိုလ်ဆိုသောအနာဝိဇ္ဇာလဲ
ตุกขวิบากลักษณะก็เสียชนะบุรุษตระเนี่ยเสียชนะทางว่าพงศ์ปุตตะเสียชนะทางว่าพงศ์ตะคุกุไปเดือดนิสัยปรุงน้องเราเสียชนะพงศ์จะทำมาติมิวตระมาติมิวอะไรก็พร้อมอยู่นั่นมาทางเองอะไรก็ตะคุณพระองค์ก็ดังเสียดูชุดดังเสียดูชุดดังอยู่กูมาตู้สบายนั่นเองมันเนี่ยตุสารีพิเศษสารามันนั่งก็รู้มาปาบิตาเนี่ยตุสอดีว่ากูสุมาได้เลยน้าวิชา ทุกข้าวิบากลักษณะกุศลที่ไปก่อนเลยก้องจูบีตัวก็สาเหตุสิเรโรคก้องสิเรอุดิเลชเชนเชนตาตาก้องสวดีกุมนาเอก้องสวดีสาเอสิ่งพุทธเมย์มาซาลงช่องตัวเลยตลอดก็มาเข็นซาบุญช่องมาจุไรแบบวิบากอ่ะยังไงมาอาคุตุสันอาสาวิชาไปไหนตัว ดูข่าววิบากะลักอุกะอะไรนั่นเราก็มองอยู่ปีกูนารุงที่บอกว่านารุก็จะรู้ว่าอ่อนยาวูจะเอาเดี๋ยวมาดูเลยฮะอาคุตระบาวิบาไล่ลายค่ะแต่แข็งเบียร์เอ้เนี่ยตัวตัวเล็กกูตัวเนี่ยอาคุตัวตัวมาดูเนี่ยกูตัวเล็กนี่ปกติอาคุตัวกูลากิดออกมาตาไล่เลยกูตัวแข็งอะ ตาไรเด้เนี่ยอาคุโตตาไรเด้กองจูบีอาคุโตลุงนี่ไงกองจูบีกูล่ะใส่ตาอยู่ตัวอาโมกองจูบีตัวก็รีลามลงไปเลยอีเสดวัดดีมารีลามลงไปเนี่ยเอาไว้เจี๊ยเซนลองเฟ้อแต่ได้จับไปสิบโบกูโดนลุงนี่ก็ปองมาจ้าจะปองจูบีฮะ ไม่สิไรกูจะเก่งอะทำมาไปไม่สิผู้สัตว์เนี่ยกูจะก้มยานี่ค่ะดูยังจะสิคงไม่ดูว่ามันจะปองจุลอะไรแบบนั้นอีกเว้ยพูดนั่นเนี่ยกูจะตะขาเลี้ยวมาคงยุ่งดีดูว่าเนี่ยสิผู้สัตว์ก็ตาเลยจริงเลยปองจุลอะไรแบบนี้อะไรทุกมาสารหอนี่มาเลยโย่ยิ่งชั่งประเสริฐเลยปองจุลตาเลย สิ่งสองงานสิ่งสองสงเสริมเลยโอ้กูตัวละครนี้เอฟซีดีชีสารหนี้ตุกขาวิบากะนะยิ่งช่วงโอ้พุ่ยเดี๋ยวกูป่าชูใช่หรอป่าชูสุดแม่งเลยมันสิ่งงี้แล้วมาแล้ววิ่งแล้วตุกตาดีเลยน่าสงสารนะไรมันกี่ห้องนะกูขอแต่ละฟงดีแต่บอกน่ากี กูดูสิโซ่เลยอันน่าวิจารณ์ทุกข้าววิบากลักษณะเราถูกบังคับรู้สุดแล้วเลยที่มันอุณาดีทุกข้าปาลูอะไรมึงก่อนปาชูอบุงอุณาดีทุกข้าปานี่รู้อะไรมึงก่อนมาเลยกูดูเลยอะไรมึงก่อนทีเลยยิ่งช่วยยังเรียกมันตัวรัศดรไปที่สมัยรัศมา อาชาการก็จอนน้องบิ๊กโปรดีกันดีเลยอุดเดลีกูจะน่าวิจารณ์ทุกข้าวิบากันเลยต้องกังจูบีเจ้าส่วนเลยโอ้นาทีก็ร้องเนี่ยมาเก็บมาส่วนอ่ะย่าเอ้อคุยอะไรกูจะเนี่ยจะเซ็นเลยกูจะเนี่ยจะเซ็นเลยมันเป็นตัวย่ารู้เนี่ยอะไรโอ้นาทีเลยอ่ะบัดนี้ไม่ยอมเลยอ่ะย่า กูสุกันรู้สิยาสุไปละกูสุกันรู้อ่ะสิกูดมตาทันเลยดีรัวก็กูดมตาทันเลยดีใช่ไหมกูเอ็งกูอยากวิศกรรมรู้สิดีเลยอย่าเล่าบุกดีเลยฮะยิ่งบุกดูบ้าไปงับบ้ามอบเลยกี่ชิคก็เสียบ้ามอบอย่างนั้นเดี๋ยวนี้กูจะเล่าไปเมื่อก่อนเลยจ้าตัวโอนาดีปานิโลเลยรู้เนี่ยมั้ย รู้เนี่ยมาว่าสก้าซาดีพี่เจ้าสารมันนั่งเมลเลยรู้เนี่ยมาอุณาดีปาบีซาเลยรู้เนี่ยนะส่วนนี้มาสิเบี้ยกันเลยแบบซาดุกเราบัสิเบี้ยเลยรู้เปล่าพุงอะไรมาสิเลือดเราดูเฉยเลยแต่ยาวเราไม่เลวเว้ยอะแต่ยาวเราไม่เลวเว้ยซาดีพี่เจ้าสารมันน่ารักพระเจ้ามาบล่ะย่อรู้เนี่ยมาอุณาดีปาเลยเว้ยย่อยันเล่าปาบีเราว่าสิเจ้าเราไม่เลวอารมณ์ดีบ่
ောက်ဆောင်ရဲ့ဆိုသူကကုသိုလ်ကံရှိကထောင်းမထားရပါတခါထောင်းလို့တယ်ထောင်းစင်းနေဟမ်ဘယ်ပုံစံမျိုးဘာနဲ့လဲမလားကုသိုလ်ကံထောင်းမထားကရေကအကုသိုလ်ကံဂရီးလိုက်လာကြတော့ကဖုန်းရဆိုင်မှာပါပိုင်လေသူသင်းစွန်ရေးဆိုယူဇနာကားဆိုကိုဘောကောင်မရှိဘူးမလားလေဒီကဲကုံလို့ပြစီချလာတဲ့ခါအနာကချခုံးကုန်မှမဲ့ဒေါ့ထုတ်ပြနားလည်မလားကဲကုံလာတဲ့ခါဒေါ့တခုပဲပြီးမလဲလေဒီနောက်ဆုံးစာပဲကပရောဇက်ကြီးအမှားကိုအမှန်ထောင်လာသေးလဲသူပြစီချလာကဲလိုက်လာတဲ့ခါတော့အမှားလုံးဆိုတာတော့ငါစိတ်ကအမှန်မလွေနဲ့ကဲဆိုတခုလိုက်ပါလဲပဲဆိုကြလေအမျိုးမျိုးပြစီကင်းကုန်ဖို့ဆိုတော့ရပါပြားဖို့တော့အမျိုးမျိုးကလိုက်ပါလဲဆိုအရှိကင်းနေဆိုင်နဲ့ရုံးနဲ့ရလာကြတော့ကသူပါပြီးသားသူရပါဆိုကကအလွဲကြီးရနဲ့ကင်းနေရုံးနဲ့ကိုချက်ကမလို့ပါကြီးကင်းနဲ့ကုစုကင်းကကုစလာပြီပါအခုတအခုတလာပြီပါစီစောကတော့လည်းပါပြီလားသူမလုံးနေအပရိုက်သူဒီကရအစီသူလဲချောင်းလေးဘရောမရဘူးတရားလည်းမလဲပါခန္ဓာရာကြီးတရားဖို့ဗျာစိတ်ရချတည်ဖို့ဆိုဒီကအခုတလာပြီပါလိုက်လိုက်ကစီစိုးနေသူဖို့กุศลวิบากไล่ละเกก็สีซุโลมซุเลตีรั่วสีบ่อสีก็บ่ซุตีรั่วสีซุเลพูดบ่ได้ไหนเนตีรั่วสีซุเลเถอุปิสิละเกเนกาเตลิงเปียเจลุสีก็ก็สีซุเลสีบ่บ่ล่ะกุศลวิสีซุบ่ฮะเยกุศลเกทางมานี่รอเยแล้วตี้สีบ่ซุเลอีเลสีซุเลฮะสกาตะโปรมเลสีเลสีซุเลมะဒီစံကြေးတိုင်လို့ကာကရီလို့ပဲပြပရာလို့ပဲခလာကလေးဆိုရမလားသူတို့ကာကရီလို့ပရာလို့ဒီဘာတီရှူဘာဘူးစိနေဟမ်ဒီမစကားတဘောမရှိနေဘရုံးတော့မစီလားအာကောက်ကောက်ဆိုမလားဟိုတီစလို့တီစရတကင်းကွာဆိုသူမအနာဝိဇာဒုက္ခဝိပါကလားသာဝိဇာဒုက္ခချောတယ်သူဘာလဲသူအခုတော့ရုံနဲ့နဲ့ထိုးထွက်နဲ့ကဲနဲ့တွေ့ပြရှုပ်ပြဦးနာပရပလေကုစုမဗြဟ္မကောင်လည်းငါကစားကောင်လေကုစုကောင်ရုံနဲ့ရလာလို့ဦးနာစီပါလာတယ်ပါရှုံတုံတုံဘုကမို့ဒီဘမပရဆန်လေဖုန်းလေးဆိုလို့ကလည်းပါရှုံဟွန်းရုပ်ဘုကတော့မှားရအလုံးတင်းရှုံမောက်နာဟမ်မအိုနာစီကခင်ထာမှာပါပြီးသားလေတော့တဲ့ရောက်လို့မလွဲပြစီဘူးဆိုတော့ဇာတိပြစ်เสียဇရမရဏအာလုံးမရဏသာဆောင်ဖို့တော့တယ်အဲ့လိုတဲ့ချုပ်စားလို့တော့လို့ပြီးနေဆိုဟမ်ယူဖို့မရအစီလွဲတာဇာမှာရှိပါလေဆိုဒီမှာသိမ့်ပဲရုံးနေမှာအစီမလွဲယောအစီလွဲတော့မရှိရှိရအမတားအမရကလည်းမထိုင်လို့မစီစောမမွင့်လို့မစီစောမွင့်ရည်ဘို့စောင်းနေရစာရင်စောင်းရင်ဟမ်ဟုတ်တယ်အေဖကဲကဘေးကျင်းနေတကွာအိုနာစီရှိတယ်ထိုဘကဲနိမ့်မယ်ကအီဟုတ်ကဲ့ဘယ်ဒီမှာပြောခိုင်းမင်းနဲ့တို့တော့စုံချလာရဲ့ဝေးသူမဝေးဇေတိကာလို့အဖကံမဟာကမနာဝေးနီးမထုံမလို့ဝဲအစီလွဲရလေဝဲဟောမဟာမနာကမကောင်နဲ့ချောဆန်းလာလို့ရောဖို့နဲ့လောကကြီးဆိုအဖကံတကနာမှာလို့ဟမ်ထိုဘကင်းရှိဘကင်းရှိလေအဖကင်းမှာပေးပြန်တယ်ထိုဘကင်းပေးခါလားနဲ့တော့ကုလိုရဖောင်ရှိတယ်မကောင်ဖောင်
ခရကဝေးရဖုံစီပြီးလာခဲ့ပြီဟာဒီကအဖုံစီပြီးလာခဲ့ပြီဘရိုလာဟုတ်ပါပြီဟာဟုတ်ပါပြီဖုံထက်တခေါက်တာကြီးဒီချောဆောင်တူသာဘာဘီကသမိမဘီကမလာခဲ့ပြီငါမသရှိရှိသေးဝဲသရှိမကိသေးမလာလိကဟလာဝဲမရှိစီရနဲ့ငါမရှိချေဝါလို့လာကတော့မဆိုင်ဟန်ဒီလဲလဲမမစမလာရငါအီရကျင်လေးမုန်တင်တော့ဟုတ်လားပြလားဟုတ်တယ်ဟုတ်တယ်ဆွေရေရေသမုဒ္ဒရာလို့ခေါ်တယ်နဲအကောသမုဒ္ဒရာဆွေထားတယ်ကာမတဏဘောဝတဏဝိဘောဝတဏအစီလွဲကိုလာလို့ရပါတယ်မလားအမဝဲအမဝဲပရာထာသူတို့လို့စကားရုံလုံးမလွဲရပြီရသူပုဂ္ဂိုလ်ဒီလေးမိကစီချာလာမသိချောင်းတယ်လို့မသိချောင်းမိကတယ်လို့မသိချောင်းဒီကစရလုံးနေဆိုစီဟောလုံးနေဆိုဟုံးမတူနဲ့သူလုံးနေဆိုစီဟောလုံးနေဆိုလေမဟုတ်ဘုကသောကိုတည်းသမိကိုတည်းစီဟောလုံးဆိုတယ်ညာကလေအစီလွဲရရှိမရှိရှိပါလားရှိရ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 ရှိနဲ့မလာပါဟာဟမ်ဒီကမကောင်ဖောင်တော့တသိဖို့ပြောနေကိုချိန်ထားသည့်တန်ကကိုရှင်နဲ့ချိန်ထားတယ်လို့မလာရပါလေမလာလူကြီးကိုချိန်ထားတယ်ဒီပြီကမိန်ပေါ်ပေါ်ဆိုတန်ကရောက်ချောင်းလို့ကိုချိန်လို့ဟုတ်တယ်ဟမ်ဘုံရမရပုံမတဘူးရှိချင်လောက်ရှိတစုံနဲ့တစ်ခါတော့လောက်ရှိတတ်တယ်ဆိုရင်အမောင်ကိုညင်းမောင်ကိုလောက်တဆရင်ဆိုဆိုသူတစ်ခါတည်းညင်းလုံးတော့ကိုထိုးဖက်တော့ဘူးရလားဘူးဘူးချိန်လို့ဒီမတညင်းလို့ဆိုသူတော့ရှေ့ပြန်ပါလေနုကူအခုလေးပဲဟိုးနေမရောက်ချောင်ပါလေကိုရုံဖလို့ဒီချစ်တင်လေအော်ခရကြီးတော်ဟာဘာလို့နိုင်အယောင်ဆုံးဒိဋ္ဌိဝိသုတိလုံးနေတော့ပါသူကြောင့်သူကျဆွေးမကန်ကြီးနဲကြောင့်ချက်စီမျိုးသကောင်းမနေအကောင်ချုံးတော့ကောင်းအင်းရောဟာဘာစီဘိုးတော့မွေးလာတော့ပြည့်တရတတမှုစရဘောတယောက်လောက်တော့မလဲသူတော့အာကုသလဝိပါရလိုက်လာခဲ့လာနာကြလို့စီဘောဘေးနဲ့စီဘောကာတယ်လို့စီဘောလင်းပြလို့စီဘောကိုင်းတော့ဘယ်စီကလောက်ဟာလို့ဟမ်လွယ်ပလာရှေ့ကောင်းလို့လေဘကိစလာတခုပဲမလဲအာကုသလဝိပါရလိုက်လို့ဆိုနေခင်ပြီးပြီဟမ်ရှင်းရလေကိုလောကကင်မလားရောအောင်ဘရာကြီးဘီလိုလောလားရပိဆိုမျိုးကြောက်လို့မလဲဟမ်မကေဩပြီးဆုံးအချောင်းမောက်လည်းခိုးသားသက်ကလည်းဆိုကြည်လေပူဒီကစားတဲ့ဆက်မတို့အရိုတိကိုတုတ်ပြီအောင်ဖရဲဆိုကြည်လေအခုတလဝီဝလိုက်လာခါငါတို့မဲဆော်ပြတော့ကုန်းတော့ခေခါနာရီဟမ်လိုက်လာတခုမငါဖရတ်တော်ပြီလို့မလဲအူတူလဲပလားရခေါ့တော့ပုံမလားနဲ့ကုမစားကင်လောက်ခွင့်မတော့မသိဟမ်အရှုံမစားအရှုံသီးစားတော့ဗောအရှံမစားရေပြိမနာဘယ်လေကိုစိုက်တယ်လေကိုရိုက်ပြမနာပြိစရာမနာလို့ပြောတော့ရေပြိစဲခါမှနှခုံးကြိမ်နေเยมเยมสกุชช่างชิจายาเนี่ยช่างสีเดสีวุซะพี่เดียวครับรุ่นไหนล่ะเกเดียวครับตลอดซาไปสีอาบ่เลยอากุตละวิบาไล่ล่ะแกสีสู้หึสีวุซะมาอีลุยะสีสู้สีกองลงไม่เซมเหมล่ะเยซาวะเซมเหมล่ะอากุตละวิบาไล่แกสีสู้ลงเซมเหมดิกุตละวิบาไล่เกအဲ့ဒီလိုစမ်းမရှာလေအမျိုးရှိသေးတယ်
သူတို့ဗုဒ္ဓဟောတာရဆိုတော့ပဲမဟုတ်နဲ့ကုသလဗုဒ္ဓဥဒ္ဒရမင်းလေအစီကုံးဆိုတော့ဘုရားကပြောကုသိုလ်ရှင်နဲ့နဲ့ပဂရီနိမလန်ချုံးနေအစီကုံးနဲ့တခရရုံးစဗရမအောက်ဆုံးအစီချိုးဟင်နဲ့လင်မလားရောဂါမရှိဟုတ်တယ်ဗျာမရှိနဲ့လင်မလားသူမစကားတွေ့လို့သမင်းကိုတွေ့လို့အပေကြလားဗျအဲ့ရှာစီကုံးဆိုရပါလားအေးရှင်ဘုရားချိုးပါဒီဘာချင်းပါဆိုခေါင်းကတကယ်နဲ့ခေတ်ကတမျိုးနားရမဒီဘာချူတော်ကခေတ်ကတမျိုးအပိယာခေါင်းကဒီဆိုးနာရောဇာတော်မပရမရာနဲဒီမထိုးတော့အဖျားရောကနဲ့အော်လို့စီရပဲစီဒီကတခါလေးကုသရှင်နဲ့တကူရတော်ခါဒီကောင်သစင်သာလီပုံရင်းမှာကျွေးခဲလို့စီမလားကျွေးခဲဆိုကဒီဆိုးရမလဲဒီဘာခဲလဲကအာမွေးလို့ကြည့်ခဲ့လို့တူတူခရင်လောင်စိတ်နဲ့ဒီကတူကြည့်ရောက်ခွာတယ်ဒီကောင်ဟမ်ဒါဆိုဘာရဒါရူစီအရိယာဖိုက်တယ်မလားဟမ်သောင်းငယ်ထာနေချင်မကြွခဲ့လို့စီလေဟမ်ရေအိမ်မကလည်းအမွေးလေဝဲကြွခဲ့လို့စီစီဆိုးမလားဒါကစီဆိုးလေဥဟေးရှင်ပတ်တော့သူချူတော့မျိုးစုံနဲ့ပရပတ်သွားတာနဲ့ဒီတခါတော့မလားအစီကုံးလဲစီတော့ကိုစားမနဲ့အစီဖြစ်တယ်ဘယ်လိုလဲပြတာဩဗါလေဩငါချောင်းမာရောငါချောင်းမာရောဇာတိပြည့်စရာသရမရဏဒီဘုဇုကိုထိုင်ဆောင်နေပြောင်းငယ်ယောမနီကကောက်လို့လေမလွယ်တပတိမေမတိတပတိဘလေဒီကမှာဟုတ်တယ်လေဇာတော့ဟုတ်တယ်လေဇီဝတန်ပြာတိကလောစာဒေဝနိခေပကတိဟုတ်တယ်လေဇာသရိဇန်ချင်းသာရောဂါဇာနေရာဒါနေမှာကောင်းပိုက်ချဖို့ဇာဂတိမသိပါလို့မသိပါမသိပါကင်ကြဘယ်လန့်ရဲ့ဆိုနဲဘယ်လန့်ရေကလေးရောင်းထောက်ကအစီကုံးနဲ့တိတယ်ပူဇာတိတော့စီရပါစေပဲခန္ဓာရတယ်မလွဲသူအစီလွဲချင်လားခန္ဓာမရောလို့တဏှာကုန်လို့ဒီလွဲဘူးစုတောင်းလို့မလွဲနဲ့ကျောင်းကံပါကရုပ်ကုတ်ပါအာထုပ်ပါအေဘောစုတောင်းလို့တခုမှလည်းမလွဲနိုင်အစီလွဲချင်ကအေဘောမှာအစီလွဲရလမ်းရှိရမကောင်ဖောင်တာစီလားနဲစုတောင်းဆိုတော့ဝိဇ္ဇာတော့ကုန်လေအေဘောမှာစုတောင်းလို့မရလေလက်လည်းမလားလည်းမရှိလားရှိပါရဲ့ဗျာဟုတ်တယ်ဟုတ်တယ်ဖရာဟောဆိုဂါနာမောက္ကလနာသုံးတဲ့ဆိုရှိရယ်ဥနာမင်းလို့လေဖရာမင်းဖရာကမင်းရေကိုရမသာနိမ့်မယ်လေမော်ဆိုရေနိမ့်မယ်တော့ပြည်ဆိုနိမ့်မယ်လို့စီရေနိမ့်မယ်လဲညှို့ဘိုလေးတက်တယ်သမတပည့်အလုံးသိနိမ့်မယ်တော့မင်းလို့လေမင်းလေဒီဖရာကလေးဒါရီမဖရီလေသရဇောရအခုလာရအခုရဗရဇောမရအခုမရအခုတယ်လက်စီမစီလက်ညှို့ဘိုလေးတက်တယ်ยะซันแลหญ่เนี่ยปกติได้ราสกรอกล่ะไปไม่เห็นนะเอตุละกระดอกป่าวบ่ละมะดอกป่าวฮ่าช่องสุกะเลยเอพุทธะก็เลยเองาเลแลหญ่สุกะงาตะบิดีละกระดอกบ่มะละละสวีทุอะกุสวีทุนี่ดิตะบิดีก็พระก็เว้ยทุมานี่แมนี่แมทุบไรพระตะบิดีก็สวีทุนี่ดิသာကျုံမှုမရကျုံမှုထိုသူတထိုသူတတော်တော်သာသာဟုတ်ကဲ့ယုံထိုးနေရတယ်လဝေထိုးနေရတယ်ရာဖို့နိမ့်မယ်ရာဖို့ရာဖို့နိမ့်မယ်ရေလိမစီချွန်လဲတော့လေတော့ရေလိမစီချွန်ဆိုတာဟုတ်လားအပရတခါရုပ်တခါဟမ်ကမစီချွန်မစီချွန်လို့မလားလားနော်ဟာဒီလိုမဟုတ်စီကောင်းကင်နေရတယ်ဟမ်ဖုံးရရှေခါစီရမိဖာတိပရတ်တပုံမကပ်ဘူးလေဟာသရှိကိုနေပြီကေတရှိတန်နေလေသွားတက်ခိုင်းရမလားတိုက်ဆိုရင်မတိုက်ဒီမိဖာတိကသွားတယ်လို့ပြောနေဒီမိဖာတိကမရသူသွားမတိုက်ဒီခရင်ရှယ်ရဝေဆပ်လက်ကေရငါသရမူဖို့ရတဲ့ငါသခရင်ဝေဆပ်ကေခိုင်းနေတယ်သွားကလည်းဆွီလိုက်ဆိုမှခရင်မခိုင်းမောင်းဝေပြီးဆပ်ပါရ thế liền thì chỉ biết tao mới được
အခုလေးပဲဟိုနီးမဲ့ဆိုမှမကြိုက်မကရင်ရင်ကြီးကြင်မကြိုက်မရောကဲဆိုသူဟုတ်တယ်မရောကဲချင်းနဲ့မကက်ကဲတရှိဆောင်လိုက်ကွာကျပ်ပမွင်းနေပဲစာရီစမီရစီရီပေါ်နေရဘဲမှာပဲသောတော်မလားရမခီသူရမမမွင်းရခီတော့ရထောဖတ်ဒီစာမေမဇာရှိသီလားရီမာပျော်နေငါ့ကိုလဲကုန်းထရက်တန်လိုက်လဲဖရက်ဖရက်လူနေတယ်အခုလေးပဲကာမောင်အာရုံမှာပျော်နေစိတ်ကိုဗာမလာတောင်းပြီးလိုက်ပပယ်လူနီယိမိဆိုလို့မသိချောင်ပဲပေါ့ကဟုတ်လားအိုးမသိချောင်မာတိမသိချောင်လीမပေါ်တခါလို့တခါစီဆိုဒီမသိချောင်ဆိုပါဟမ်ယိမိလေကိုယ်စုပ်ကိုစကရုံးကနေရတယ်ဟာဝက်ခင်ဝေဆက်ကြီးဆိုမောင်ကြီးဝေဆက်နေတယ်ထဲလေသူကုန်မြန်နဲ့ဒီဗုဒ္ဓမြတ်စွာဘုရားငါလေးလဲမြင်သူလားလက်လာကေမလာကေအေးချမ်းလာသူလေးနဲ့ကိုယ်စကိုကြီးစီဆုံးခဲ့နေတယ်ထိုးကြောင့်ထိုးဒီကြောင့်ထိုးထိုးကိုဆွေးဒီကိုဆွေးဟမ်မလွဲဟမ်ဒီဘက်ကုန်ပြတ်ဒုသရှိကုန်မင်းရှိကုန်မေစီသူကုန်မဟုတ်ကိုကိရိသာကိုဆွေးစောဟမ်ကလကလနဲ့မရမရကလောင်ဆိုင်ထလားဆိုင်ပါလားလောမရဆိုင်ထလားဆိုင်ပါဘူးသူကိုကိလေးတော့လုံးငါလောအခဒလငါမရမလို့ခင်စီပါလာလိမ့်မယ်ဟောဆိုင်ထလားဟုတ်တယ်မနဲ့ဒီရပိုက်တော့ဘာဘူးဆိုင်နေကဘယ်လိုလဲဘူးဟမ်နဲနဲလွဲချမလွဲလားအိုးမလွဲမလွဲမလွဲဆွေထားရေဒီပြီဆိုကောက်ပရိယမြတ်ဆိုလူလောက်ပရိယမြတ်ဆိုလူရှိလို့ဆိုဒီပြီဆိုအပရောထိုးရှာ it's not going to it's a ဘုန်းကြီးတို့ရအောင်အခုဘရီဂယ်ဒီပခပိုင်လေအေးမရနေမကောင်းလို့တယ် it's okay it's okay မင်းရှိကောက်ကောက်လို့တယ်သူတို့မကောင်းသူကောက်ဆိုမဟုတ်မင်းရှိကောက်သူတို့တော့မရတော့နေမှာတော့သူတို့မကြောက်လေကဘာပရိမြရဲ့သူကြောက်ပါဆိုသူဒီကရပါလေလူလောက်ပရိမြဆိုလူဟာရှိလို့ပြောတော့တရိရှင်ကပဲဟောင်းဟောင်းပဲမကျင်တဲ့ဟောင်းသူကျင်တဲ့ဘလူကျင်လောက်တာသူလူဆိုဆိုမကပဲမြန်နှောင်းတဲ့ထားသူပြန်မြန်နှောင်းခေါ်ဖို့တော့မလွယ်သေးဘူးသူကနားလေရှိရှိလို့ရမြန်နှဖူးဆွဲထားတဲ့ကိုတခါလည်းမလို့သားသူရိုးစားစရီမရှိရရမလို့သားတခါနေမှာရယ်မလို့နေမှာရမငါရမယုံကြည်ကြင်မှာဖောင်ဆောင်းစော်နေလေဖောင်ဆောင်းအောင်ဘုလေယောမဖောင်းဘူးကောက်တယ်မရနိုင်ပါကောက်ကြမရပါနဲ့အစီလွဲတော့ဖောင်ဖောင်တဲလာလို့လေတော့မဟုတ်ဘူးကောက်ကောက်ကွေးကွေးကမစီပဲလွဲဘူးလို့ပါလိုက်မှာကရောင်းလို့မများလွဲနိုင်ဘလားဘောမခင်တာရလာကြီးပါပြီးတဲ့ဒီမှာဒီပါလေအိုနာသီယာပါပြီးသားယာပါပြီးသားပေါ်လာကောက်တည်နော်သူတို့အစီဆိုးအစီကောင်းငုနာပြောခပိုင်လေဦးဇလောက်ပဲရှင်နေကိုမအေးစေးပတကစကားပေါ့ကောင်းစီကောင်းသူမလို့ဝဲအိုးဤပစီမရပစီချွန်ရင်မဟုတ်လေပုံတူကူချလို့မရဲလို့သူလုံးဆိုသူဆိုနေသူညံ့ရင်ကတည်းကလောကဖာသာကြိပ်ပြီဘရိုဖူအစီကောင်းနေစင်တယောက်ကိုစားဘူးဦးသူရှင်နေကိုမဘူးပြဆနာညင်ရှင်နေဖရဟောထားပိုင်လေတဝေလာမဆုတ်တဲ့ရောမှာလေဘလောက်ပတ်သမရိရှုံးစီလူကြုံဆောင်လို့လူအရိယာတူကိုလူနတ်လေမလားဟမ်နောက်ဆုံး
မမရပါဘူးယက်စီကွန်ဝတ်အမရဆုံးယန်းနေစီဘလောယံကင်းစီသမုဒ္ဒရာဓမ္မံသဗ္ဗံတံနိရောဓဓမ္မံတိပောလာတရတိအလုံးရှုခုံခောရှေအလုံးအပြာမလင်းဆုံးရေမနာယီအဲ့ဒါစီလိုရပြန်နာစီကုံရောအဲ့ဒါစီလိုရပြန်ဒါပဲစီလိုရပြန်အေးစီပြန်ပြုံးမှုရှိစီလိုက်ပြန်အေးစီစီဖုံးမှုလည်းသူဇပ်ပတ်သတ်ကူကစီရာတဆောင်ပြလိုက်ယေစီကုံရောဘုရားပါလားဘုံကြလို့ဒီယောင်စီဘွေးလေသာစီကုံးလေယောဒီမဘုံကြလို့ဒီဆွန်းဆုံမဆိုလားဒီမဩနေဆတရာပြရှိရမလားအတိအတိကောင်းမလောကမနဲ့ဓမ္မမပရပဆိုတာဓမ္မမဘုံကြလို့ဒီကတဲ့လောကမှာဒီဆိုဘုံလို့ဓမ္မမနဲ့ဆိုကြဩဝိပဿနာဉာဏ်ရှင်နဲ့ဩခန္ဓာရလို့ပြရှိရမလားဒီကောင်းဟမ်ဒီကတခါတည်းမှာဝါကြီးမတယောက်တခါတည်းကုသလဝိပါရှင်နဲ့တခါတည်းဆရာဘုံမြန်မာသူနဲ့မရင်းရှင်မကြီးအခရင်ရှင်နဲ့တခါစီချီတီထိုးလို့ဟမ်မရင်းရှင်ကိုတဘရဘရနဲ့သူမရင်းကိုဆွေးလို့ဒီကပြန်ဆောင်လာတယ်စီဆိုဒီကမှမတော့အဝါကြီးမနေ့စီကုန်းတော်မို့ကိုဆက်ရှင်မရင်းရှင်နဲ့ဆရာဘုံတဲ့ခရင်နဲ့အခုစီကုန်းမလားရောလောကဟမ်ဒီဝါကြီးမပြေချလာပြန်လေစီဆိုအစီကုန်းလားဖုန်းရှင်ပါစတာမှာတော့ဘဘရှုမျိုးစုံကပရမိုင်းတော့ဖုန်းပါစတာကောက်ကြည့်ဘရင်ပွိုင်းတော့လဲမြင်ဖုန်းပရမိုင်းတော့ဟုတ်ငါရောက်ကောက်ယူတဲလုံးမတဲဘူးတော့ဖုန်းပရမိုင်းတော့လေကောက်ယူတဲတာပေါ့အလုစီကပဲကောင်ကဒိုတောင်းဒိုတောင်းချေထိုးပလိုက်အတောင်းချေကထိုးပလိုက်အတောင်းချေကမင်းမုံထိုးပလိုက်ဇာတကောရာပလေဖုန်းတရာဟုတ်ဘဟုတ်ဆိုဝီဇာဝါတာဆိုတော့ဖပအရှင်လိုင်းနေလုံးမလိုင်းနေဘူးမလိုင်းနေလို့မတဲနိုင်တုံတုံလေးဖုန်လေးကလေးလိုင်းနေဘူးလေမလွေခဲကောဖုန်ကညင်ကွင်းပြီးထိုးတော့ဒီနောက်ချူတော့မျိုးစုံချေက property တော့အနေတဲ့အောင်အစီတဲ့အောင်ချူတော့မျိုးစုံချေနဲ့ပစုံဒီမနော်တဲ့အောင်အမနော်ရှိရှောင်းလာအဲ့ property ဆိုတာဒီရောကောက်ယူဖို့တဲ့မမဟုတ်ဘူးတဲ့အစီလွဲတာသုံးပဲဟောပဲနဲ့တပဲနဲ့ဘယ်မတူတောင်တော့ဖုန်ရဲ့နီးတောင်ဘောဆက်တမျိုးလေချူတော့ချေကသာရဟောဘူးဆွေပြီလို့တော့ဟောပေါ့ဒီနေမောင်နဲ့မအစီကုံးလဲစီတောင်ကိုစားဘူးလေစီဖိုးတဲ့တော့ဒီလေစီဖိုးတန်အစီဆွလဲစီလာပြီလေလွန်စားတော့ဗရမန်လေဟုတ်ဆိုလာပြီလေလာပြီလေလာပြီလေမလို့စရပါဘောဒုံလို့ဆိုတာမှာလွန်စားဗရမန်ကမရှုံးလားရှုံးပါရဲ့ဗျာအရှုံးလဲမပြင်ခဲ့ကြတာမှာလောကမှာနဲအရှုံးလဲချက်မပြင်စီချောင်းအမဲထုံးတဲ့ဘုအစီကုံးနဲ့ဒီကြောင့်ဘလောင်မတော်ကမှဖရပရပဲအနိစ္စတင်နေမမရပါဘူးအားလုံးကုသိုလ်ကိုကြော်လင်နိုင်ကောင်ကဝိပဿနာဖိုင်းညာကုသိုလ်အိမ်မှာအေကုသိုလ်ကကြော်လင်လက်ဖက်တော်မမရပါဘူးဘိဇဏတဲ့မောကပုံးတတိကြလားဆိုဩပျက်စီခွန်တော်ပျက်စီရမယ်ဒီပြပြမယ်ပြေမလပြီယောအဘာလေးဘုံဒီဒီကြလိုက်ပဲလပ်ပဲဆိုဂျုံဆောင်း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 ရပေသူဆွေးချက်ဆိုအစီမတဲလို့အစီမအနေမတဲလို့အခုကလေးချင်းမချက်ဘလို့ဒီဘုရားမင်းလာဆိုအနေစာအဲ့တော့အနေစာဒါဆောင်မလို့လဲဆုံးအဲ့တော့ဇာတိပစ္စည်းဟာဇာရှာရှောရှိကိုရှုံးစောတော်မှာဇာမဲ့မသိအကောက်တရာလွယ်မှုကောက်တေသိဘူးဆိုသူဒီကောက်လို့လွယ်ဖို့မြတ်ထောင်ယူဟမ်ကောက်လို့နခနာလေးမကောက်ခဲ့ဒီလိုကောက်လို့တယ်လို့မလဲโอ้ขาดีบาจับไปติบุษาญญ์ရှင်เนี่ยติบุหลุดเข้าไปบ่ล่ะเยอะบ่ซะคงกาเนี่ยติบุตั้งจ้องนี่ดิกสิชิมาซะเนี่ยติบุเลยลานะกองชิเกเรียนตัวเปล่าล่ะ
အခုရာရှာတော့မှာအနုရုံပါရေဇာရင်သူလူမကောအမေရိကန်ကအနုရုံပါလာဝဲမတော့တခုရင်သူလူမကောသူလာနာကောင်းလေးပိုက်ထားကြာတလုံးဆိုလာလိမတော့မကောမရောမလဲအနုရုံမစုံလုံးပြီးသားမျိုးဆိုတော့တလုံးလေးတော့မဟုတ်သူစုံလုံးအနုရုံဘုံစုံလုံးပြီးသားရေအနေစောဒုက္ခအနတ္တာအနုရုံချပလိုက်ရသပြားဖိုက်ရအောင်ကရောက်စိတ်ပြားဖိုက်ရအောင်ဘုရားအနေစားဝဲပြစဖို့လို့ပြစီတော့ကရောက်စိတ်မလာခဲ့လုံးဝထော့ဟုတ်တယ်ဖုန်းကအပေါ်ကနေပြန်ပြန်တာကမှတော့အပေါ်ကနေပြန်ပြန်တာကမှတော့ထော်ပြီးမတော့ငါလန်နေကောင်းရှိသူဖိုတော့မုန်းရသူစူဒီယောအောင်ဖွယ်ရီအပြားပုံမှာထိုင်ပြီးခဲ့ဗာလေးဗာလေးပြောနေခဲ့ရယ်ဟမ်ကိုကိုကိုနီစတာပုံမှာနေလေပြားပုံပါဗျာယောဘရန်ယောဘရန်စီမြို့မှာမွေးလာတော့ဒီလေးစီဘူးဆိုကြလို့ဟမ်မနာဗျာရှင်မနာဗျာလွန်ပါလေးပဲကောင်းမစီရှင်လားဗမင်းရေဒီရရှိရမှာလောဝဲဆိုမလားဒီကိကိုမမြလားလာဘလုံးဝဟမ်တူတူလိုမျိုးလုံးဝအိမ်မှာစနေတဲ့သမင်းနဲ့တဲ့စီပေါ်နဲ့အရှင်မခိသီလို့လေစီပေါ်နောက်ခါတော့ဆိုင်ကြီးရတဲ့ဆွဲမခါမတရာလုံးနဲ့ဘုဒီဒီဘလာမလင်းနဲ့ကောင်းပရိဒီမာယာတီးလေအချိန်မှလေကိုစုကလင်းကြီးလူပြမလင်းကိုစုကလင်းမတွေပဲလူမြတ်ကလင်ကုန်းတည်းပဲကိုစုကလင်ထားတယ်။ကောက်ချင်နေနေဤဟုတ်တယ်အဲ့ဟမ်ဒီပဲစမ်းတမျိုးနဲ့တော့မနဲ့ဟမ်ရောက်တော်လှန်ရေးစီတဲရှိရဖို့နိုင်လာလို့ဆိုတော့အစီလွဲရလေးရှိနေအစီလွဲကိုလဲညွန်ဖရာလေးရှိနေလဲလေးရှိနေကိုစက်ကမရောနိုင်လာဘူးဤမသိချောဆိုဒီမီလာလေးမလားမသိလို့မသိချင်သူကမမြော်လားဟောအင်းပြုမကြီးမသိချင်လို့ပြောခဲ့ဖို့ဖြစ်လေဒီမသိတာမရှိလားရှိပါရဲ့ဗျာမလားဟိုတဲ့တော်ဒီဆိုရင်ပဲအလေးပက်ခံနေရဆိုကိလေသာဟမ်ညာဒီကိုတော်လှန်ပြီးကนิ่มแหละชอบติกะวะตะละพุ่งรู้สึกน่ะเลยนะพุ่งก็อมูเมือตะกันตะกันมารู้กูเล็บเป้ปี้โปรพิ้งสึงซอนปี้โปรพิ้งตัวพุ่งรู้มาลานะชิยฮะเดี๋ยวพระนุ่มมุซุมรู้ปี้จ้าเอโอ้ยงาซางาซมิเนี่ยนุ่มมุไก่ดามาเลยสมกอกิเปาะเอบ่ปี้ล่ะปี้ครับอ่ะอย่างบุงกงไปนี่เรซูโชเซบ่าဟုတ်တယ်နဲ့ဟုတ်တယ်အနေဆက်သလုံးပိုင်လဲဆိုနေသူရေသူစီရကိလေသာရနေသူဖတ်အော်မမေးလို့ပြစီရတော့မယ်တော်ဝဲမောဖေဖေပြမှုရှင်တော်ဝဲစွန်ပြီးလိုက်အနေဆက်ဖရိုက်လို့ပြဘိစနာတယ်မောဘိစရီကိုဖိုးကိုစောပြဖိုးစောရစ်စားတော့မပြချင်စောပြားရောလေးမှာပါဘာပြားဖို့ဆိုပြားကြည့်လို့ပေါ့အရင်မပြားချင်ဆိုကြည့်ကြီးရှင်းဆိုဆိုဟာဟုတ်တယ်ဟုတ်တယ်တော့မတော်ဖုန်းကြီးအမေနံပါတ်ဝဲလူပေါင်း၅ထပ်ပြီးစီတောင်းလာဝဲပါရှုပ်ပြီးလဲမလားဟာနှခုံးကရင်ကြီးနှခုံးကရင်ကြီးရာဟမ်တောင်းလာပါရှုပ်ပြီးလဲမလားမောစမောဆိုဒီရာရာကြီးကိုတဏ္ဍခါထသလိုအမှပစ္စည်းကဲဆိုတော့ဟာရကွန်ပျူတာလေးပဲနဲ့ဘရင်ပြီးပဲသီဖို့ပြောင်းထားခဲ့မလွဲ့သီသူလာနာကိုရှိကန်ထားလာဘုံကောက်မှကြလေရဲနိုင်လာဘုံဘုံထမကြလေရဲကရီးပြလာခဲ့မရီစီရီအောင်ကိုစားပါဘုံဘုံဆိုကား
အနိတေမာသီတေပါဗျာအစီတေဘအနိမတဲကေအစီမတဲကေရောဇာလေးဗြဟ္မရဘဂျောပြပမဖိုက်စီချောင်လေးပြောနေတော့ဘူးမနေ့မနေ့ကိုဆွေးပြီးပြောနေရဆိုနဲ့ဟိုအစီလွဲတာလေရှိမရှိရှိပါပါမလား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 လာခဲ့ပါလာခဲ့ပါရှောက်ခဲ့ပါနဲ့နားလည်းတော့ကိုနောက်ဆိုစီခန်းလေးတောင်ဝါရစိတ်ချနေလေဘယ်စနတယ်ဘောပိစတီဟောပြဖို့တရကြတယ်မလားရဲ့ခိုင်မာတရကောင်မဟုတ်ဘိဗျာအလုံးစိတ်နဲ့သောကတိဟုတ်တယ်ဘုရားကသဘောထားလဲဆိုအရှင်းတင်ဖို့ပြတော့ရှင်းတင်ဖို့ပြမဟုတ်ရအလုံးဘီတုံးတိလေဒါပိုက်စီလာခဲ့လို့မသိဘူးဖြူစီဝစီတိပါနေစနာဘုကံကိုမဟုတ်ယန္တိကကိုလွဲနေရဖို့အာဆုံးလိုက်ခွေးဗျလေးနိုင်ဝိပဿနာနဲ့အနိခတော်လိုင်ကမစ်ဆိုတခုချီတော်အဲ့တမသကိစားနဲ့ရစာရောရှင်နေမင်္ဂလမင်္ဂဲထားလို့မင်္ဂလမင်္ဂဲအဲစားခဲ့ဖို့နဲ့ဣဓမ္မကရာဒေသနာဝနာကရလက်ကဝါသောဓမ္မပေါင်းသူတော်ဟောင်းတို့သည်ကိုစိနရာကျမ်းမှာချမ်းသာလန်းရနိုင်ကပလိလျာပရိသန်လေဩနာသေရဒုက္ခပြုဆောသောသန္တရာဝဆောင်ရမလွမရောရမမရင်းလီမောမညံဖူညံရောအရှင်မကရာကိုစီကောငါမြတ်မောပြုနိုင်ကပါစေသတိ Thank you.